ဒီနေ့ CRI Stock Investment တွေတစ်ရက်ထဲနဲ့ဒေါ်လာ1000ကျော်ခုန်တက်သွားတယ်အဲ့ဒါဘာကြောင့်ပါလဲဒီ Stock Share တင်ငန်းတော်မှာနာမည်ပြောင်းအောင်ဖြစ်နေပြီတလောက်ဒေါ်လာ1000အထိဘယ်လိုရောက်ရှာမလဲဆိုတာ Stock Share မှာ Investment လုပ်နေတဲ့တစ်ရက်ကိုဒေါ်လာ1000အထိဘယ်လိုရောက်အောင်ရှာမလဲဆိုတာပြောင်းအောင်ဖြစ်နေပါပြီဒီနေ့ Stock Share တွေတော်တော်များဝင်ပါတယ်ဒီ Technology Dividend Stock Share ဆိုအခုတရားဝင်ထားတယ်ဒီ Technology Dividend Stock Share ဆို2000ကျော်ဘူးဝင်ထားပါလေ။ Nova Share မှာ Stock Market ခုန်တက်ပါလေ။ S&P 5.54% တက်တယ်။ Dow Jones 3.7% တက်တယ်။ Nasdaq 7.25% တက်တယ်။ Russell 6.1% တက်တယ်။ Yen 0.42% ရွှေနှုန်းဝင်ဘာမှတက်မှုသူကြောင့် Stock Market ဘလောက်ပဲတက်တက်ရွှေနှုန်းဝင်က 2% ဒီ1900ဝန်းကျင်20ဒေါ်လာဝန်းကျင်ဘာမှမဖြစ်ဘူး။အားကြောင့်ဆရာရွှေနှုန်းဝင်တော့ဘယ်တော့မှမကြိုက်ဘူး။ဘာမှ Stock Share နဲ့ရှင်းရမယ်ဆိုရင်ဘာမှမထူးကြဘူး။ကြာကြာခံရမှာဆိုရင် stock market ရပါတယ်အမြဲတမ်းပတ်သက်အများကြီးအစားအသောက်များစွာတိုးသွားပါတယ်တန်ရင်းအပေါက်ထိုးကြပါ7.76တန်ရင်းအပေါက်ထိုးကြရင် stock စီးပွဲတက်တယ်ဆိုတာဒီထားမှန်ပါပြီ bitcoin တက်ပါတယ် bitcoin 11.65% တက်တယ်အားလုံးဒီမှာစိမ့်နေပါတယ်နော်နေနေရာဆိုနည်းနည်းပါးပါးရှိ apple 8.9% တက်တယ် microsoft 8.22% တက်တယ် google 7.58% တက်တယ်Amazon 2.5% တက်အများကြီးတောက်ချောက်အများကြီးတက်နေရပါ Nova Corporation လည်းဆိုအများကြီးရေးတဲ့စီတို့ကွာเนาะ Nova Corporation အားလုံးဒီနေတယ် Nova ဆယ်ရက်ဒီမှာအားလုံးစိမ့်နေ Meta အပါဝင်စိမ့်နေ Meta တောက်ချောက်စိမ့်နေမနေ့ကစိမ့်နေဒီနေ့ရစိမ့်နေဒီနေ့ဒေါ်လာအောက် speculative option တစ်ခုအကြောင်းပြောမယ် Stock ဈေးကွက်ဒီမှာじゃထိုးတက်နေရတယ်မနေ့ကပြောခဲ့တဲ့ GRWG stock share အကြောင်းဆက်ပြောမယ်။ဒီနေ့ထိုးတက်တဲ့ stock share အခု20အကြောင်းပြောမယ်။ဆရာဘာတွေဝယ်နေလဲမျက်နေစသိချင်ဆိုရင် Patreon Stock Club မှာ join ရပါတယ်။ link လို description ကောင်းမှာအမပေးထားပါတယ်။ Refin RDFN Refin မှာ option ကတနေ့တိုင်းရဒေါ်လာအောက်ပဲရှိတယ်။0.55ပဲရှိနေတယ်။ option club မှာပါတယ်ရောအလိုက်ပေးထားပါတယ်။တိတ်မကြအောင်နိုင်ပါတိတ်မကြအောင်နိုင်ပါအနည်းငယ်ပါပဲ 0.85 ထိတက်သွားတယ်နော် 54.55% ကျင်းပါပြောမှဆို1000ရေးထားမှဆိုရင်နိုင်ပါအနည်းငယ်ပြောပါမယ်950ကျော်မြင့်တယ်ပါလေပြီးတော့တိတ်မကြအောင်နောက်ထပ်နှင်းရပါဆိုရင်နှစ်ဆကျော်မြင့်တာ 109% ကျင်း 1.15 ထိဖြစ်တော့ပါတယ် Nova 9ရက်နေမှာဖြစ်တော့ပါတယ်ကြည့်ရမှဆိုရင် Nova 9ရက်နေမှာဆိုရင် 0.55 Nova 9ရက်နေမှာဆိုရင် 1.15အဲ့ကြောင့် option တပေါ်ကြတစ်ဆက်နည်းနည်းလေးနဲ့အစာဝါးမျက်စာမြင်တယ်ပြောရမဆိုရင်ဆိုတော့ 0.55 ဆိုရင် $55 ရေးနိုင်ရပြီဒါမှမဟုတ် option က share အခုတရား represent လုပ်နေအဲ့ဒီတော့ကြောင့်ဒီဈေးနှုန်း 1.15 ဆိုရင်တရားနဲ့မျှောက်လိုက်တရားတစ်ဆက်လားဆိုတော့ 0.55 ဆိုရင်တရားနဲ့မျှောက်လိုက်မဆိုရင် $55 $55 ရေးနိုင်ုံနဲ့ကိုယ့်ရဲ့ပတ်စံကနှစ်ရက်ထက်မှာပဲနှစ်ဆကျော်မျက်နှာပါတယ် option ကလည်း number 1တရားပြောတယ်သူကကျင်းဝင်တာဆရာအလက်ပေးတာ 0.55 ဝင်တယ်ပြီးတော့ပြန်ရောက်တယ် 0.70 နည်းနည်းတော့ဆော်ပါတယ်ဒါကခေစားမရှိဘူးအဲ့ဒါ 27.27% မြတ်နေရပဲ 27.27% 1000ရင်းသားနေ290ကျော်မြတ်သွားပါအမြဲတမ်းအမြဲမှတ်ထား loss profit က loss ဆိုင်ပိုကောင်းတယ်အရှုံးထက်အမြင်တာပိုကောင်းဘလောက်ပဲမြင့်ယူဖို့အရေးကြီးလူတော်များများအရင်မြတ်နေချက်ချင်းမယူအဲ့ဒီလိုကြောင့်ပြန်ကြပါဆိုစောင့်နေတယ်အမြဲတမ်းအရှုံးဖြစ်သွားတယ်ပြီးတော့အရင်ရှုံးနေတဲ့ချစ်ချစ်ကတ်လော့စ်မလို့ပူပူရှုံးသွားတယ်အဲ့ဒီတော့ကျသူက stock share မှာမမြတ်တဲ့သူတွေတော်တော်များတာဒီမျိုး put option တွေတုံးတက်ချင်ဆိုတော့ how to short stock with put option ဆိုရယ်တက်ရပါတယ် stock share ဈေးကြတဲ့ put option တမှာတက်လိမ့်နေပါအခုမှစလာဆိုရင်ဒါမှမဟုတ်ရင်တိတ်မမြတ်သေးလို့ဆိုရင် stock investing သင်တန်းတွေစတက်ရပါတယ်မနေ့ကERWG ဆိုစတော့ရှာပြောခဲ့တယ်။စာချင်းဆရာ stock club မှာပြောတာတော့ 4.40 ပဲရှိတယ်။မနေ့ကပြောတဲ့အချိန်မှာ 5.29 ဖြစ်သွားပါပြီ။ဒီ stock share လေး။တရင်ထက်မှာ 90.41% ဆက်ပြီးတော့တက်သွားပါ။မနေ့ကဆရာဗီဒီယိုကြည့်ပြီးတော့ဒီ stock share ဖွင့်ခွင့်ချိန်မှာဝမ်းမီးရလို့ရောမျက်မှာကျိန်းနေပါတယ်။ဘာကြောင့်လဲဆိုတော့စာချင်းဖွင့်ခွင့်ချိန်မှာ 5.30 နဲ့ဖွင့်တယ်လေ။ဖွင့်ဖို့ကအမြင့်ဆုံးဘယ်လိုဖြစ်သွားလဲ 5.89 ဒီဖြစ်သွားပါလေ။အဲ့ဒါ 11% ကျော်တက်သွားပါလေ။အလဲမပါဆန်ဆိုတာ1000ရင်းသားနဲ့130ကျော်မြတ်သွားပါမြတ်သွားလို့ရှိရင်ကွန်မန့်ပေးတာပါမနေ့ကဗီဒီယိုကြည့်ရလို့ရှိရင်ကွန်မန့်ပေးတာပါကွန်ဂရက်ချူလေးရှင်ပါ
SME 500ကြည့်လိုက်မယ်ဆိုရင်ဒီနေ့5.54%တဲ့ဒီမှုတက်တယ်ဆိုတော့အရင်အရင်ရှားပါတယ်ဒါအရင်အရင်အချိန်ကြီးကောင်းတယ်ပြောတော့9ရက်တုန်းမှကြည့်ရမယ်ဆိုရင် 5% တက်တာပါဒေါင်းဂျုံ 3.7% တက်တယ်9ရက်တုန်းမှကြည့်ရမယ်ဆိုရင် 4.51% တက်ပါတယ် Nasdaq ကြည့်ရ Nasdaq က 7.35% တက်တယ်နော်9ရက်တုန်းမှဆိုရင်ကြည့်ရမယ်ဆိုရင် 5.37% တက် S&P ဒေါင်းဂျုံကNASDAQ အဲ့လောက်လည်းမတက်ဘူး။ဘာကြောင့်လဲဆိုတော့ NASDAQ ကကျတာတော်တော်များ။ဒီရတူလေးဆိုကြည့်တာဆိုရင် NASDAQ ဘလောက်ကြီးကျတယ်29.8%ကျတယ်။ဒေါင်းဂျုံဒီရတူလေးကြီးက 7.84% ကျတယ်။ S&P 500ဒီရတူလေးကြီးတယ်ဆိုရင် 17.52% NASDAQ ကကျတာအများဆုံး။အဲ့ဒီတော့ကြောင့်အကျကျန်ရင်အသက်ကျန်မှာဒါ stock ဈေးကွက်တဲ့ညှို့ဝှက်ချက်တစ်ခုပါ။ဘာလို့ဒီမျိုးဘာကြောင့် stock ဈေးကွက်တွေထိုးတက်လာလဲ။CPI data ထွက်လာတဲ့ကြောင့်เนาะကုန်စင်တို့ဖောင်းပွားမှုဝေကြီးဖောင်းပွားမှုထွက်လာတယ်အဲ့ထွက်လာတာ expectation နဲ့အများကြီးပူကောင်းတယ် 7.7% နဲ့တက်တယ် expectation က 7.9% တက်မှာလို့လူရတော်တော်များထင်တာဒါအဲ့ဒီကြောင့် expectation နည်းတဲ့အတွက်ကြောင့်တကင်းကောင်းဖြစ်လာလက်ဖြောက်ကြည့်တော့ stock share ကခုန်တက်ခုန်တက်ခုန်တရားဥပဒေကြောင့်အများကြီးမြင့်အများကြီးဝယ်နောက်ပန်းကြရင်ဒီချက်ပူပြီးတော့ set up ရှာဆရာလွန်ခဲ့တဲ့6လ9လ8လတာပြောထားပါတယ်เนาะstock ဈေးကွက်ရအော်တိုဘာနိုဘာဒီဇင်ဘာတက်မယ်အခုပြောရတယ်မယ်တက်လာပါပြီအဲ့လိုမျိုးဗီဒီယိုမျှတဲ့လို့ရှိတာရှိရင်ကွန်မမပေးတာပါဘယ်မျိုးကကြည့်နေဘယ်ပြည်နဲ့ကြည့်ဘယ်နိုင်ငံကြည့်ဆိုရေးထားပါနောက်ထပ် stock share အခု20ကျောင်းပြောမှာခုံတက်သွား stock share Walmart ဆို 2.07% တက်ပါလေ Janet stock share ရှိနေမှာဆိုရင်အဲ့လိုဒီမတက်ပါဘူးအစင်းနိုင်တဲ့အသက်အများဆုံး stock share နောက်ဆုံးမှာပြောပါမယ်ဒီရတူတဲ့ဆိုရင် 1.5% တက်ဘာကြောင့်အလားဒီမတက်နေဆိုတော့ 1.5% ပဲကျရပြချက်ဒီရတူတဲ့ Janet Stock Share တွေကကျလာရဲ့များရဲ့များတဲ့ကြောင့်ဒီတက်ပို့ပြီးခုန်တက်တာပါနောက်နဲ့ Stock Share တခုက JP Morgan 4.12% တက်ပါလေဒီရတူတဲ့ကျရမှာဆိုရင် 16.46% တက်ဒါအောက်ကျသွားကျပြီးပြန်တက်တော့ရှော့တော့ရှော့ပြန်ပြီးတော့တက်နေနော်အဲ့အဲ့ဒီတို့ကြောင့်ဆရာပြောတာအကြအဆုံးရောက်တဲ့အချိန်ဆိုဘယ်တော့မှမလုပ်နဲ့ investment အဲ့လိုအကြအဆုံးဖြစ်တဲ့အချိန်တက်တဲ့အချိန်ကကျန်းတယ်ကျန်းလဲဆိုချက်ချင်းလက်ဖြောက်တီးတူတူချက်ချင်း action blue မျိုးဆိုရင်အများကြီးဆုံးရှုံးသွားနေပါလေနောက်တဲ့ stock share တစ်ခုကြည့်ရ Starbucks ဆိုရင်အဲ့လိုပဲဒီနေ့ 5.05% တက်ပါလေလုံခဲ့တဲ့ခါရဆိုကြည့်ရမယ်ဘယ်လောက်တက်တယ်ဆို 4.65% တက်တယ်ရရတူတူကြည့်ရဆိုရင် 17.5% ကျနေပါလေဒီဘက် stock market ပြန်တက်လာပြီနောက်တစ်ခုကပါ Winrose က 5.45% တက်တယ်လုံခဲ့တဲ့ခါရမှာကြည့်ရမှဆိုရော2.82% တက်ပါလေတလောင်းကြည့်တယ်ဆိုတော့ဘယ်လောက်တက်လဲ 20.72% တက်တလောင်းကြည့် 20.72 เนาะအဲ့တော့ကြောင့်တဖြည်းဖြည်းတက်လာအဲ့တော့မနှုတ်တက်မနှုတ်ဖို့အရေးကြီးတယ်ဒီရတူတည်းကြည့်ရမှာဆိုရင် 17.97% ကျနေတယ်နောက်ထပ် stock share သူဟာ Tesla 7.39% တက်ပါလေလုံခဲ့တဲ့ခါကကြည့်ရမှာဆိုရင် 14.22% ကျနေတယ်တော်တော်ကျနေဒီရတူတည်းကြည့်ရင်ဒီရတူတည်းဆို 52.21% တက်ဝတော့ကြောင့်เนาะ1တလားဆိုရင် 11.91% ကျ Elon Musk Twitter ဝင်တဲ့ကြောင့်ဒီ stock share တွေရောင်းနေပြီ Tesla ရဲ့ stock share ရောင်းပြီးမှ Twitter ဝင်လို့ရ market cap က597 billion ဖြစ်တော့ပါလေပြောရမစို့1 trillion နီးပါးဖြစ်ခံနေတယ်အခု Tesla ပြန်ပြီးမဖြစ်ခင်ပြန်ကျနောက်လဲ stock share တခုဘာပါအနီးပါးပါသူ stock share မပြောရကြ 7.6% တက်ပါလေ9ရက်ဆိုကြည့်တဲ့ 1.29% ကျနေတယ်တလောင်းကြီးက 7.40% ကျနေတယ်။တနည်းအောင်ကြည့်ကြဆိုရင် 42.04% ကျနေပါတယ်။ပြောရမဆိုရင် market cap က 184 billion ရှိနေ။အရင်ကဆိုတနည်းမှာဆို $169 ဖြစ်ပွဲ stock share ။အဲ့ဒါဘယ်လောက်ဒီဘယ်လောက်ဒီ stock market crash ။ဘယ်လောက်ကောင်းတဲ့ company ဖြစ်ဖြစ်အဲ့လိုကျနေဆိုတာဒါတက်တည်ပြတာပေါ့။နောက်နောက်တစ်ခုကြည့် Netflix ။ Netflix က 7.98% တက်နေပါတယ်။ 7.98% တက်တယ်။လုံခဲ့9ရက်မှာကြည့်ရအောင်ဆိုတော့ 1.08% ပဲတက်နေပါတယ်။နည်းနည်းပြန်ကျတဲ့အတွက်ဒီရတူတဲ့ကြီး 52.97% ကျတယ်ပါ။လုံခဲ့တလောက်ကြည့်ရအောင်ဆိုရင် 28.32% တက်နေပါတယ်။ Dollar Stock Share တခု Food Locker ကြီး 8.02% တက်နေပါတယ်။လုံခဲ့တဲ့9ရက်ဆိုကြည့်ရအောင်ဆိုရင် 1.25% တလောက်ကြည့်ရအောင်ဆိုရင် 0.24% ကျနေတယ်။ဒီရတူတဲ့ဆိုရင်တော့တော်တော်လေးကျတယ်။ Food Locker ဘာမှတိတ်မလှော်ကျတယ်။စိုက်ဝေးဖြစ်တယ်တလန်ကြတလန်ကြဖြစ်တယ်အဲ့ဒီတို့ကြောင့်ဆရာမကြိုက်ဘူးအဓိကက Nike ကို dependent အရာဖြစ်တော့အကြီးတော့ Nike က
富罗港被不要本来要的，或多台湾要的，富罗港嘛被，但那对面被要，有 retail store 嘛被要，被要讲，台湾要嘛说，富罗港嘞 sales store 嘛 Nike 有，迪拜那片的讲 Nike 嘛被要做，都没要了，没要了做，都个我们也微微踢开了啵，阿姨都讲 Nike 嘞，富罗港带起嘛带里面，但是 store 是一个几家 ，A 是六百三的，富罗港。那现在 A 股是有多百分点的，但没它有嘛？阿老弟，再起码得嘿，你 A 股是有多百分点啊 ？A 股是有多百分点？阿老，但没它有撇起码撇的话，那户那户啊 ，A 股是有多百分？但你嘛嘞，侬个还要这样说 ，5.4%， 对不对？老太，但老这样说，但听不是有百分之百分？但你嘛，那去买哪面？也都得这样，也都得是40%加的，阿妹，阿姨都讲，不离得也户。哦，你看 stock share 啥样子嘞？它一样高了亏，你到底加你啊？加你了 stock market 有几点什么？侬讲俺有几点什么？等你下呗，不老不加加 68% 等你下呗。stock market 是加加跟俺的得铁票签的不一样的哦。阿姨都讲，那么你是呢？还不是你加你亏的是？一样下的。先如果先你把这些弄来加了，你也不他妈做钱对不？阿老弟，哦，他一样不进去搞，阿姨在讲是啊，哎呦，哎前面没位了。The stock share 嘛，屁股嘞，反正说，你们那啥屁股说，那票顶住嘛，然后你呼吸完都倒霉，然后等你那讲，然后那样嘛，一样这一点，再去讲那 stock share， Microsoft 说，说 8.23%， 等你嘛嘞，啊，如果人家说，几点说，哎，我8.3%，等你嘞，人家都得几点说，到你7.41%讲的呢，前面嘞，我妈说，7.41%，等你嘛嘞。JD stock share JD 8.41% 等到8.41%，如果讲 GM 所以2.63%等的，但老几两分所以0.52%，一样都等所以，但你2.64%加的嘛，哎 ，stock 只有 stock share 的都好啊，我们下面都有边边配那么做，都有 stock share 边吐东西，然后 stock share 吐 upper 8.9% 等的 upper 等的 upper 要到话那么等五，就没那么。啊，侬个还要说几样水？对半对对八十的，一样都在水。南天八十的加的，阿伯来多少钱都不开，加了嘛？南天八十的加的，完了，阿伯说，哪个不买嘞？没了，等半都放在八十的，加走多少钱啊？等免受骗。侬个还要说几样水？昨天对半47.80，等你买嘞，一样都在几样水？46.96%加的嘛？没了多少钱？没了啊，好。比方说 ，trading 都唔讲多少片，你呢？你即啊，那到啦，炒啦，就要部分变偏偏到里面，两份数变偏偏到里面，所以在里面说，买单多少，基金有啥嘞？那多少都背背，背背就单半对对八十，等你嘛嘞？农业还有基金啊，所以15.87%等你嘛嘞？一样都得有基金啊，所以15.47%加你嘛嘞？那多少都会把关，啊关 base 嘛，关 base 你单半。7.4%的嘞，哪有几只所以 15.82% 加你嘛嘞，第二都是有几只所以 79.72% 表示 80% 加，那样嘛 80% 加快了，然后啊，很多公司要先要填表说，他 training low 的高利嘞，很多公司 stock 啊，对吧？啊，老板讲人家表面低啊 ，stable 偏上面低啊，都弄一个表面 short 了没？啊，然后我再打一下倒霉，俺那边做亏多干些，人家变表，现在我伢嘞，然后 stock 上头，俺们做，俺们做几，都要半万一八十等的嘛，俺们做 stock 啊，龙哥刚才说 5.62% 等的，伊也都是 42.29% 加的嘛嘞，俺们说完去年，然后加完，不要不是都去年那片的，哎呀，我不完去年加的股，哇 985， 比那边少，俺们做 stock 上，喏，啊，直接了，保证能敲。也互相嘛 ，stock share 嘛，啥路人都是，一样一样健康，不要不说，喏，哎，不要不说，说啥的说健康的，如果老俺牛姐姐，还没说 stock share， 生命我不是等你那边，然后在汤天一那么说，可能要面临那边，别人那么听那么说，不是俺那边，不一样么嘞？身上几的 ，NVIDIA 是 14.23% 等你嘞，如果俺也把是几只说，12.56% 等你嘛嘞，如果等老几只说。啊，35.94%，等你嘛嘞，一样都得接，一样都得做 ，NVIDIA 47.71%加你嘛嘞，然后再看啊，再接一把嘞 ，Square 17.81%，
있다니 스퀘어스토시야. 누게 너 아예 맞지어서 11.8% 있다니네. 달라오 지자서 이거라. 26.5% 있다니 말 스퀘어스토시야로. 이하드립 이하드립 지자서 58.91% 자니 말해 안녕하세요 블랑이 51 돌아 피도 말해 뼈가서 아라이 거로 스토시야 아니야 거우 미니네 나무지아리 블랙데 나타 따라 니와 말해 수업 시험으로 시험으로 원과 인 알파산 때문에 마저 따라 니야 이해도 돼서 이 누가 지지야 52% 때문에 아소 모베 소 지지야 이해도 돼 두대야 원과 47% 때문에 이해도 돼서 블랙 때문에 72% 74% 때문에 아니 또 저 때나 또 미안해 저 뒤에 스톡스 이렇게 때 가만 안 오면 됐다 봐 아니 뭐 스톡스 이야 자수 하는 거야 어때 지안도 피다만에 now that data bio sustain pin na blog ja tet na so set bio sao ji au ja le sia ba le wo ni ne mye ni so ti chin so yin stop option ka lan join ya ba le ni lu to lo mya mya ko pa san site thu bio stop share wo ja sia mo ngin jin si ne ngin pyan jo stop advance option thong bio pa san ya ma ai pa san ni pyan pyan the pyan pyan the so sia a ta pa san ba ma site san lo naw da myo so yin pinya tet chin so yin stop investing တင်တဲ့တရားမယ်ပြီးတော့ put option call option တင်တဲ့တရားပြီးတော့ advance option တင်တဲ့တရားလေးခုတက်ပြီးသွားရဆိုတော့ဒီလိုမျိုးငင်းချင်းစီနဲ့နေချင်းပြန်ကြော်တက်သွားပါပြီ link ကို description ကမှမှာပေးထားပါမယ် channel အောင်မီနီအမျိုးမျိုးသိချင်ဆိုရင် youtube playlist ဆိုတော့မှာ stock share နဲ့ option ကိုသုံးပြီးတော့ဘယ်လို channel လုပ်မလဲအင်းချမ်းမီရဲ့ cryptocurrency ရဲ့တခြား channel အောင်မီနီအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်ဒီနေ့စင်းသွင်းချင်ဆိုရင်ကြိုက်တဲ့ youtube video အောက်တော့မှာ comment မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ link လေးကို click နှိပ်ပြီးတော့ဒီနေ့စင်းသွင်းလို့ရပါတယ် Hello ဆရာ CIS store share click တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3000ကျော်လောက်မြင့်ပါတယ်ဆရာအရင်ကျေးဇူးတင်ပါတယ်ဆရာအဆမှာတော့ CIS အပေါ်တခါလေးမဖမ်းနိုင်ဘူးပေါ့နော်နောက်မှနားထောင်တာနဲ့ခုဆိုတော့ကျွန်တော်အရင်မဲ့မြင့်နေပါပြီဆရာအရင်ကျေးဇူးတင်ပါတယ်ဒီရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါရေရှင်အတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါဆရာအရင်ကျေးဇူးတင်ပါတယ်ဆရာဆရာစီမာတင်နမ်းမတက်ခင်တော့ကိုကကိုစာအုပ်ဖတ်တယ်လစ်လာတယ်ဒါမဲ့အသေးစိတ်တော့လစ်လာအခွင့်မရှိဘူးဆရာရီစီမာစီတင်နမ်းတက်တော့အသေးစိတ်လစ်လာခွင့်ရှိတယ်ပြင်ဆရာဟောပြတဲ့တင်ခန်းစာတွေကအထောက်ကိုရမ်းပြုတ်တယ်ကျွန်တော်အရင်နှုန်းကမလစ်လာခဲ့ဘူးတဲ့အဲ့ penny stock တွေ patron မှာဒွိုင်းချင်းအဖြစ်အရင်နှီးနေနေလေးနဲ့အမြတ်များရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတဲ့ရည်ရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်